ကျေးဇူးတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်31ရက်7လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသောတာပန်တိနီတရားတော်ခန္ဓာကိုယ်အမြင်ကိုဒီနေ့ပြရစေမယ်သောတာပန်တည်တဲ့ပုဂ္ဂိုလ်ဤကိုယ်ခန္ဓာကိုအမြင်ကိုရကြွယ်တကတက်တူသိရတယ်နော်သောတာပန်တည်တဲ့ပုဂ္ဂိုလ်ကကိုယ်ခန္ဓာကိုသူဘယ်လိုမြင်လဲဆိုတဲ့ဥစ္စာကိုသိထားတော့မှာ။ဩငါသောတာပန်တည်ပါဘောလားဆိုတော့ပြောလာ။ဒါပြန်သောတာပန်တည်တဲ့ပုဂ္ဂိုလ်ဤအမြင်ကိုရကြွယ်နာထောင်ရလိမ့်မယ်နော်ကိုယ်လုတ်တဲ့အခါကျတော့ကသစ်တို့ကအော်ဒီမြင်မြင်လို့ရှိရင်ငါသောတာပန်ဒီလိုမြင်တာပဲအပေလေးပါးကပိတ်ပြီးသောဌာနဆိုတဲ့နေရာဌာနတွေလည်းမဖြစ်တော့ဘူးငါတော့ဖြင့်သိကြပြီလို့ကိုယ့်ဟာကိုယ်ဝန်ပါရမှာဒါကြောင့်တရားဓမ္မတွေဒီနေ့ဟောမဲ့တရားတွေအစပိုင်းမှာသောတာပန်ပုဂ္ဂိုလ်တွေမြင်ပုံကိုရှင်သာနာမြင်ပုံသတ္တဗံဖြစ်သွားလို့သူမြင်ပုံကိုပါသိရလိမ့်မယ်လို့လေးစားစွာနဲ့မှတ်ပါအဲဒါသမီးညလာလို့မရဘူးနော်သမီးညလာလို့မရဘူးသတ္တဗံဒီတဲ့ပုဂ္ဂိုလ်ရှေ့ပိုင်းမြင်ပုံနောက်ပိုင်းမြင်ပုံမြင်ပုံနှစ်မျိုးကိုထူးထူးခြားခြားသိရလိမ့်မယ်လို့မှတ်ထားပါသတ္တဗံတည်တဲ့ပုဂ္ဂိုလ်ဤမြင်ပုံကဒီကတိအချိန်မှာတော့ပုထုဇဉ်နဲ့မထူးပါဘူးသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့သားမြင်တာပဲသမီးမြင်တာပဲဒီမြင်ပုံကထူးတာမဟုတ်ပါဘူးဝိပဿနာစခန်းကိုယ့်ဟာကိုယ်ဆိုင်ဒီကာလသတ္တဗံတည်ပြီးတဲ့ပုဂ္ဂိုလ်ကလုံနေတဲ့အချိန်ကျမှသူ့အမြင်ကထူးတာလို့မှတ်ရမယ်ဒီတိုင်းသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ပြောလို့ဆိုလို့ရောင်းလို့ဝယ်လို့နေတုန်းကတော့ဖြင်းတဲ့ဒကာဓမ္မတို့မြင်ပုံမှာသိမထူးခြားပါဘူးပါလေလာပါသမီးလေခေါ်လိုက်တာပဲအမျိုးမျိုးရှိကြတာပါပဲတဲ့တို့ကလည်းတီးပြီးဒီကာလနေတဲ့အခါကျတော့ခန္ဓာကိုယ်ညာစိုက်လိုက်ပြီနဲ့တပြိုင်တည်းချက်အော်ဒါတတ္တပါအမြင်ကိုဆိုတာယနေ့ကသိရမှာပါကောင်းပြီဒါဖြင့်ဒကာဓမ္မတို့သတ္တဗံမြင်ကိုရှင်သန္တစမြင်ပုံဒကာကျွဲဒကာသိကြားရတော့နော်လေးလေးစားစားဒကာဓမ္မတွေတသက်မှတစ်ခါကြားရတဲ့ကြားရမျိုးကိုဒကာကျွဲတမင်းညနာတော့မရဘူးအားလုံးဒီလိုရှင်ရောနောက်ကဒကာဓမ္မတွေရောဩဒိဋ္ဌာသတ္တဗံတို့ငါသတ္တဗံမတည်သေးရင်ဒီမြင်ရောက်ပါတိပိလဲဖြစ်ခဲ့လို့ငါခန္ဓာကိုယ်ညာစိုက်လိုက်တဲ့အခါမှာဒီမြင်မြင်လို့ရှိရင်ရဲရင်ဆိုစိတ်ကကိုယ်တန်တာပေါ်လာပါလိမ့်မယ်။အဲ့ဒါရင်ပြောကြပါစို့တရားဓမ္မတို့အဲ့တော့ယခုတရားဓမ္မတွေကန္နာမှာဝိပဿနာရှိတယ်လို့ဆိုတဲ့ဥစ္စာယခုဖြစ်ပေါ်နေတဲ့ဓမ္မကိုယခုရှုကြရတာဆိုတာကတော့တင်းနာမှာမှတ်ထားယခုဖြစ်ပေါ်တဲ့ဓမ္မကိုယခုရှုရတာဆိုတာမှတ်ထားကြပါဘုရား။နိုင်တာတဲ့နေရာဓမ္မတို့မိမိတို့သဏ္ဍာန်မှာဝိပဿနာအလုပ်ကိုထိုင်လိုက်တယ်ဆိုရင်ဉာဏ်ဆိုင်လိုက်ကြတာဘုရားမှားထား။စိတ်ဓာတ်ဝိပဿနာရှုတဲ့ပုဂ္ဂိုလ်များဘယ်စိတ်မှရှာမတွေ့ဘဲလို့ရှိရင်နေလူဖြစ်အောင်အထုတ်တဲ့စိတ်နေထုတ်တဲ့စိတ်မရှိဘူးလားနေကိုပြန်ဆိုင်တဲ့စိတ်ကိုဟောဒီနှစ်စိတ်တော့ရင်တွေ့ရတော့မှာပဲဆိုတဲ့ဥစ္စာမှတ်ထားလိုက်ကြပါဦး
ဒါတော့ဒီကကျေတို့အားလုံးဒီကဓမ္မတွေကြားစရာမလိုတော့ပါဘူးအဘယ်ကြောင့်ဆိုတော့အိမ်ပဲစိတ်ဖြစ်နေသောကြောင့်သူများမရှိရင်သူရှိရမယ်သူများမရှိရင်သူရှိရမယ်ဆိုတော့ဖြတ်ခနဲ့ဘုရားရှင်မှာထိုင်တိုင်းကိုနေရာမှာပဲကတိုင်းမှာပဲထိုင်ကြထိုင်ကြပြက်လက်အိပ်ပြီးကာလစဉ်းစားစဉ်းစားရှုကြရှုကြဒီစိတ်ကလေးကိုဒဂရမတွေကညာလေးဥတည်လိုက်တာပေါ့ဆောင်းအထုတ်တဲ့လေးကိုဆောင်းအထုတ်တဲ့စိတ်ကလေးဒီစိတ်ကလေးရင်ပေါ်လာဒီစိတ်ကလေးကိုဒဂရမတွေကနောက်ကနေပြီးကာလရှုပါတဲ့မကင်ငါးပါးနဲ့ရှုလိုက်တာပေါ့ဒီစိတ်ကလေးရှုလိုက်တဲ့အခါကျတော့ဒီစိတ်ကလေးဟာပထမရှုဆိုတာမကင်မလာခင်ကလေးကသူကဖြစ်နှင့်ပြီးသားပြည့်နှင့်ပြီးသားလို့တော့မသိဘူးဘာလို့တော့ဆိုတော့ငါစိတ်ကမပြောင်းတော့လို့ငါစိတ်ကမပြောင်းတော့လို့ဆိုတော့သူကအော်သူကဖြစ်သွားပြီပြည့်သွားပြီလို့ဒဂရမတွေကမသိဘူးလားသိပါဘူးဒီကတော့သိပြီးကြတာနေတော့ဟုတ်တယ်ဓမ္မဆောဖျားဆုံးမအတိုင်းဒဂရမတွေကဩစိတ်ကလေးဖြစ်မှုပါစိတ်ကလေးပြတ်မှုလေးကဉာဏ်မှာကျုံသွားပါကလားဆိုတာဒဂရကျော်ဒဂရတက်တို့မသိသေးဘူးအင်းစိတ်ကလေးဖြစ်မှုလေဉာဏ်ဖြစ်သွားတာပြတ်သွားတာရောဒီနေရာမှာပြည့်တော်တာပဲလို့နောက်ကဲ့ညာင်းနဲ့ကြည့်လိုက်တဲ့အခါကျတော့ဟိုးတဲ့မြတ်စွာဘုရားကြီးအဆုံးအမကိုသာသနာကျတော်အဆုံးအမကိုအဆုံးအမအတိုင်းခင်ဗျားတို့ကပြုလုပ်နေတာ။အော်ဒီစိတ်ကလေးရှင်းမှုပြတ်မှုကိုကြည့်ဆိုတာဘုရားကြီးအဆုံးအမကိုခင်ဗျားတို့လုပ်နေတာ။သဘောကျ။ဘယ်လိုအဆုံးအမလိုက်နာနေတာ။ဘုရားကြီးအဆုံးအမကိုခင်ဗျားတို့ကလိုက်နာပြီးတကယ်လားနေတယ်။ကောင်းပြီတဲ့ဒီနေရာထဲမှာပဲရှိတဲ့စိတ်ကလေးကလည်းဖြစ်ပြီးပြတ်သွားလေရဲ့ဆိုကြရင်စိတ်ကစိတ်ကလေးရဲ့နတ်မြန်နဲ့ကြဲတဲ့ကဒီနေရာမှာပဲဖြစ်ပြီးပြတ်သွားလေရဲ့မသိလိုက်ဘူးတခိုင်တိုင်းချင်းတော့ဖြင့်တခါကျိုးတခါပြစ်တို့ဒါသိရတော့မှာပဲနောက်ကြားစိတ်ကလည်းလည်းဈာစိတ်ကလေးရဲ့အော်ဖြစ်ပြီးဒီနေရာဖြစ်ပြီးဒီနေရာပြတ်တာပဲလို့တော့မသိလိုက်ဘူးဒီလိုတဲ့အခါကျတော့ဘာလုပ်နေတာတုံးလို့မဲလို့ရှိရင်ချင်းဣဇာဝရကောအဂိဝဒနာဘုရားကသာဝကဟေးတဲ့ငါဖျားကြီးတပည့်သားများဟာသာဝနာအလုပ်ကိုငါဖျားကြီးအဆုံးမကိုသူတို့ပြုလို့အဆုံးမတိုင်းပြုလုပ်နေကြတာဟေးဒါဖျားကြီးအဆုံးမတိုင်းပြုလုပ်နေကြတာဒါဖြင့်ဓမ္မတွေဥပဒနာရှိနေတာသင်ရှားရပေါ့ဘရုအဆုံးမအတိုင်းပြုလုပ်နေပါလေ။ဆဘရားရေအဆုံးမအတိုင်းပြုလုပ်နေတာနော်။ဘရားရေအဆုံးမအတိုင်းပြုလုပ်နေတာတဏ္ဍဘပေါ်လာပြီတခါကျေရ။ဘရားကျေဘရားရှင်မတိုင်းပြီးဒီကရတိပြိဿဗံဖြစ်ပေါ်လာတဲ့ပြိဿမှုပကလေး။တပြိဿမှုပအစကလေးပေါ့ဗျာ။ဒါလေးဖြစ်တာလေးပြတ်တာလေးကိုဒကာကျော်ကဖြစ်စေဒကာသက်ကဖြစ်စေနောက်ကကြည့်ပြီးနေတော့ဩဒကာသက်တို့ဒကာကျော်တို့ဘာလုပ်နေကြတာတုံးလို့သူများကမေးမေးသူ့ဟာကိုစဉ်းစားစဉ်းစားဩဘုရားကြီးအဆုံးမအတိုင်းပြုလုပ်နေတာလို့မှတ်လိုက်ဆံဒါဖြစ်ပြရှိနေတာဘာပါလဲမလဲလို့မေးရင်ဖြင့်ရှင်းတော့ပါပြီဘာလုပ်နေကြတာကျေဒါကစပြောနော်ဘုရားကြီးအဆုံးအမတန်ပြုလုပ်နေတာလို့ဆိုတာမှတ်ပါသာသနာကြောဩဝါဒဘုရားကသာသာသာသနာကြောဩဝါဒပရိကရောဒီအဆုံးအမကိုပဲလိုက်နာကျင့်နေတာလို့မှတ်လိုက်တာပေါ့ဘုရားကဒီလိုဖြစ်ပြီးဒီလိုပြတ်တာဘူးဒီလိုကြည့်နေရမယ်ဆိုလို့ဒီလိုကြည့်နေတော့ဘုရားဆုံးမအတိုင်းဘုရားကြီးဩဝါဒအတိုင်းပြုကျင့်နေကြတာလို့မှတ်လိုက်ဆံပါဘုရားကျေရီလို့ဟာရင်းမိသွားတယ်အင်းဒီဘောပါလဲမလဲလို့ဘုရားဓမ္မတွေပြမှုပြမှုကိုကြည့်ရှုနေတဲ့လောကဘုရားကြီးဆုံးမအတိုင်းပြုလို့ပြီးတဲ့ကလာဘုရားကြီးဆုံးမကိုလိုက်နာနေတဲ့အလုပ်ပါလားလို့မှတ်လိုက်ပါအဲ့ဒီလိုက်နာရင်မှတ်တတ်တယ်ကျလိုက်ပြလိုက်ခရေပြိဿဓမ္မပပေါ်လာတိုင်းပေါ်လာတိုင်း
ှင်မှုလေးတွေပြတ်မှုလေးတွေဒကာရမတွေကရှုရင်မှတ်တယ်အဆုံးမကိုလိုက်နာရင်မှတ်တယ်တိဏဝိသိကိစ္စောဝိသိကိစ္စပျောက်ထွက်သွားတယ်ဆုံးမလိုက်နာရင်မှတ်တယ်ဝိသိကိစ္စပါတယ်ဝိသိကိစ္စလွန်မြောက်သွားတယ်ဝိသိကိစ္စလွန်မြောက်သွားတယ်ဒကာရှင်ဘာလွန်မြောက်လဲဘယ်လိုလွန်မြောက်သွားတယ်ဆိုတော့အော်ပုဂ္ဂိုလ်တ attva ဆိုတော့ရှိကူမရှိပဲကူအဖြစ်ပြက်ရှိတာကူဝိသိကဝင်နေလားပုဂ္ဂိုလ်တ attva ရှိကူမရှိဘူးခုမိမိကြည့်လိုက်တဲ့အချိန်မှာဖြင့်ပုဂ္ဂိုလ်တ attva ကရှိကူမရှိဘူးဖြစ်မှုနဲ့ကျက်မှုပဲရှိနေတာပဲဆိုတော့ဆုံးရချက်ကလေးကမကြဘူးအဲ့ဒါတိဏဝိသိကိဆိုတော့ဝိသိကိစ္စလွန်မြောက်သွားပြီကွာတော့ဝိသိကိစ္စသူ့မရှိဘူးသာသနာ့ဘာအမြင်กว่าရှင်းမနဲ့ရှင်းမှုကလေးသာရင်ရှိတာပဲဘယ်မှာလဲပုဂ္ဂိုလ်တ attva ရောက်ချာမင်းမှငါသူရှားတွေ့ရတာဘာလို့တွေ့ပါလဲရှင်းမနဲ့ရှင်းမှုလေးပဲမြန်နေတွေ့ဒါဘုရားရဲ့အဆုံးမလိုက်နာလို့ဝိသိကိစ္စပယ်ပြီးသက်ဖြစ်သွားတာဘုရားရဲ့အဆုံးမလိုက်နာလို့ဗါတဲ့အဲယနေ့တရားကဒကာကြီးရဲ့ဒကာသစ်တို့အလုံးလုံးနေတဲ့ပုဂ္ဂိုလ်မှာဆုံးဖြတ်ချက်ချဖို့ပြောတာနော်အလုံးလုံးနေတဲ့ပုဂ္ဂိုလ်မှာဖယ်ချေနေရောက်တယ်ဆိုတာကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်ဖို့ဒကာကြီးဒကာသစ်တို့ကိုဆုံးမနေလားဒါဖြင့်ဓရမတို့ပြုံးမှုပြန်မှုလည်းရောက်နေတာလားဖယားဆုံးမကိုလိုက်နာနေတာနော်ဒီလိုရပဲတဲ့အော်ဖြစ်မှုနဲ့ပြတ်မှုပါတော့ဘာမှငါလည်းမရှိဘူးသူလည်းမရှိဘူးယောက်ျားလည်းမရှိဘူးမိန်းမလည်းမရှိပါကလားလို့ရှင်မတ်တန်ကပေါ်လာဖြစ်မှုပြတ်မှုလေးကတွေ့နေတဲ့ပြင်ပါတွေ့သေးတယ်အော်ဖြစ်မှုပြတ်မှုတွေရှိပါတော့ကလားလို့ဒီလိုဆုံးဖြတ်ချက်ချနေတဲ့အချိန်မှာဒကာကျော်တို့ဒကာသစ်တို့ဝိသိကိစ္စမရှိတော့ဘူးပုဂ္ဂိုလ်တ attva တွေ့လေးကယောက်ျားမိန်းမတွေရောဩတော်ဘုရားဆုံးဖြတ်ချက်ပါလိမ့်မလို့ဘုရုအမြင်ပါလိမ့်မလဲလို့ပြောရမှာအဲ့ဒါသောတာပန်အမြင်တပည့်ကြသောတာပန်ရှေ့ပိုင်းအမြင်လို့မှတ်လိုက်စမ်းပါဒီနေ့ဟောမှာကရှေ့ပိုင်းအမြင်နဲ့နောက်ပိုင်းအမြင်ကိုပြမှာကိုသောတာပန်ပုဂ္ဂိုလ်ရှေ့ပိုင်းမြင်ကဩဖြစ်မှုပြမှုတာရှိတယ်ငါသူတစ်ပါးယောက်ျားမိန်းမရှားလို့ကိုမတွေ့ပါလားလို့ဆိုတော့တန်လျာရှိသေးဩဖြစ်မှုပြမှုမှာတပါးဘာမှမရှိတော့ဘူးဆိုတော့ဆုံးဖြတ်ချက်ကဒကာကျော်ဒကာသစ်တို့မကြလားအဲ့ဒါဝိသိကိစ္စဝန်းထဲမှာစံသွားသဘောကျဘာစံသွားတာပါဧတိချာချာမှတ်ပါတေချာမှတ်ပါ။အော်ဒီမြင်ဆိုင်တာဘာပါလိမ့်မလဲလို့ခြင်းမှုပြမှုပါတပါဘာမှမရှိဘူးပုဂ္ဂိုလ်လည်းမရှိဘူးသတ္တဝါလည်းမရှိဘူး။ဒီမြင်လေးမြင်လိုက်တဲ့ဥစ္စာဘုရုမြင်ပါလိမ့်ဗျာ။ဘုဒ္ဓဘာသာရဲ့အမြင်ရေရွမ်းမှမိပြီ။ခြင်းမှုပြမှုပါတပါပုဂ္ဂိုလ်သတ္တဝါငါသူတစ်ပါးရှားလို့ကိုမတွေ့တော့ဘူး။ငါရှိနေသေးလားငါဥစားရှိနေသေးလားဆိုတော့ဝိသိကိစ္စတွေနဲ့ရှိသေးလားဆိုတော့မရှိတော့ဒါဘုရုအမြင်ပါလိမ့်ကြဒါဖြင့်ဓမ္မရမတို့ဟောဒီဖြတ်စိတ်ဝင်စိတ်ကလေးမှာဖြတ်စိတ်ဝင်စိတ်ကယ်လို့တော့မှမတွေ့တော့ဘူးရှင်းမှုနဲ့ပြတ်မှုလေးကရှိပါလားငါရှူငါဆိုင်လည်းမဟုတ်ဘူးသဘောကျငါရှင်ငါစိတ်ကိုဟုတ်ပါသေးတယ်။ဉာဏ်နဲ့တွေ့ဉာဏ်နဲ့တွေ့တာကိုတရားကျော်တရားသစ်တို့ကပြောရလို့ရှိရင်ချင်းငါရှင်ငါစိတ်ဟုတ်ပါဘူးဗျာ။ဒီစိတ်ကလေးဖြစ်မှုပြတ်မှုပဲတွေ့ပါလေ။ဆိုတော့ဒိဋ္ဌိကလည်းပြုတ်။ဒီရှူဆိုင်နေရတဲ့ပုဂ္ဂိုလ်တ attva ငါသူတော်ဟုတ်သေးရဲ့။ဘာလေးပါလဲမေးတဲ့အခါကျတော့ဖြစ်မှုပြတ်မှုလေး။ဘာပါလဲ။ဖြစ်မှုပြတ်မှုလေးလည်းရှိနေတယ်လို့ဒကာသစ်တို့ဒကာကျော်တို့ကဆုံးဖြတ်ချက်ချလိုက်လို့ရှိရင်ဩဒီအမြင်ဟာဝိသိကိစ္စကင်းတဲ့အမြင်ဒိဋ္ဌိကင်းတဲ့အမြင်ဒါကြောင့်ရှုလိုက်တိုင်း
ဒီကဲတဲ့ချက်မပြတ်မှမှာပါဘာမှမရှိပါလားပုဂ္ဂိုလ်တ attva ဆိုတဲ့ရှားလို့ကိုမတွေ့ပါလားငါလည်းမရှိဘူးသူလည်းမရှိဘူးချက်မပြတ်မှုလည်းပဲတွေ့နေတယ်ဆိုတော့ချက်မပြတ်မှုကိုတွေ့တယ်ဆိုတော့ငါမရှိဘူးဆိုတော့သိချာသွားသိချာဘူးလားငါဟုတ်မဟုတ်ကဲ့လားဆိုတော့တန်တရားကိုရှိသေးတယ်ပုဂ္ဂိုလ်ကတော့များဖြစ်နေလေရောလားဆိုတော့သံလဲရောဒါကြတဲ့ဒိဋ္ဌိနဲ့ဝိဇိကိစ္စတွဲရည်ရှင်းသွားတာဖြစ်မှုပြမှုသာရှိနေတော့တယ်လို့ဆုံးဖြတ်ချက်ချလိုက်ရခြင်းဒိဋ္ဌိဝိဇိစာစင်နဲ့အမြင်ဖြစ်တော့ကြောက်ရာဇောရာဇိတ္တသောတာပန်ပုဂ္ဂိုလ်အမြင်ရှင်းပိုင်းအမြင်နော်ကောင်းပြီဒါဖြင့်သောတာပန်ပုဂ္ဂိုလ်အမြင်ဒီဒါပဲလားလို့ဆိုတော့တရားဓမ္မကိုဖြစ်မှုပြမှုမြင်လို့ရှိရင်သောတာပန်ပုဂ္ဂိုလ်အမြင်ဆိုတော့တိဏ္ဍဝိသိကိစ္စောဝိသိကိစ္စာကိုမတော်မြောက်သွားပြီကွာဝိရဒကတံကတော်ဆိုပြီးဓမ္မဆက်ဆံများလာပြန်တယ်နော်ကင်းသောပန်လေးရရှိသွားပြန်တယ်ဝိရဒကကင်းတာကထံကတော်ကဒုလုံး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 ကင်းသွားတယ်ဒုလုံးဒုလုံးကင်းသွားတယ်ဆိုတော့ပုဂ္ဂိုလ်တ attva ဟုတ်လေရောလားမဟုတ်ခဲပဲရှိလေရောလားဆိုတာလာသေးရဲ့အဲ့ဒီမှာလည်းပုဂ္ဂိုလ်တ attva မဟုတ်ဘူးဖြစ်မှုပြမှုတိုင်းရှိတာပဲလို့ဉာဏ်နဲ့မှဆုံးဖြတ်ချက်ချလိုက်တဲ့အတွက်လေဝိသိကိစ္စကျင့်မြန်တာပဲဝေသာရိစ္ဆပတ္တောဓမ္မဆက်ကြမှာလည်းပါပါတယ်နော်ဝေသာရိစ္ဆပတ္တောဆိုတော့ဝေသာရိစ္ဆကရဲရင်ပတ္တောကရောက်သူရဲရင်ရဲရင်ကျင်းလို့ရောက်သွားပြီကျမှုပြန်မြင်တဲ့ပုဂ္ဂိုလ်ရဲ့ဉာဏ်တော့ရောက်သွားဘဒုကဘာပြောပြောဘဒုကဘာပြောပြောပုဂ္ဂိုလ်တ attva မရှိဘူးဘဒုကဘာပြောပြောပုဂ္ဂိုလ်တ attva မရှိဘူးဆိုတော့ခုကရဲမလားဘဒုကဘာပြောပြောပုဂ္ဂိုလ်တ attva ဆိုတာရှိကူမရှိဘူးဘာရှိပါလဲဒီလိုရဲရင်သွားတယ်ရဲရင်တော့သူရောက်ပြီဒီလိုရဲရင်ရောက်သွားလို့ရှင်ဒါသောတာပန်ဒီလိုရောက်တာမှန်ပါဗျာဒါကိုအကိုကဓမ္မစက်ကြသွားကြည့်လဲခင်ဗျားတို့တွေ့မူလပဏာကပါဠိတော်မှာသစ္စကကိုခေါ်တဲ့နေရာသွားရှိတယ်ဒီပါဠိတော်ဆရာဟောထားတာရှိမှန်ပါဗျာဓမ္မစက်ကြမှာတရားဥပသွားရှိတယ်ဒီပါဠိတော်ရှိမှန်ပါဆိုတော့မလုံလောက်ဘူးလားမှန်ပါဗျာဟုတ်တယ်ကအပရပစ္စယဆိုပြီးလာတယ်ဓမ္မစကြာလည်းလာတာပဲပဏ္ဏကမူလပဏ္ဏကမှလည်းလာတာပဲအပရပစ္စယဆိုတာကဩငကိုယ်တော့ကတော့ဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်ဆိုတာဒကာတက်တော်လည်းအတူတူပဲဒကာကျော်လည်းအတူတူပဲသူများပြောတာညာပဲမှန်ပါဘူးသူများပြောတာညာနော်ခန္ဓာကိုယ်ကြီးဖြစ်ဖြစ်ပဲရှိတယ်နှိစ္စပဲရှိတယ်ဆိုတာသူများပြောတာညာပါအခုတော့ပြင်သူကပြောတာညာဟုတ်သေးကလားလို့မေးလို့ရှိရင်ဘယ်နဲ့ဖြေပြန်သူကပြောတာညာဟုတ်တော့ဘူးနော်ကိုယ်တိုင်မြင်ကြသူကပြောတာညာမှချက်တော့ဒီလွတ်သွားကိုယ်တိုင်မြင်ချက်တော့ရောက်သူကပြောတာညာချက်မှကိုယ်တိုင်မြင်ချက်တော့ဒါဖြင့်တရားဓမ္မကဒီနေရာကစပြီးဆရာကင်းသွားပြီဆရာကင်းသွားပြီတကယ်ကျဆရာကင်းသွားပြီဒီရက်ဆရာရောဆရာတွေအလုံးစုံကုန်ကင်းသွားပြီအပရပြေဆရာတဲ့အပရပြေဆရာဆိုအပရကသူတော်ပြေဆရာကသူတော်အကြောင်းပြုမှသိရတယ်မှန်ပါပါသူတော်အကြောင်းပြုမှသိရတာမဟုတ်တော့ဘူးกว่าသူ့ရဲ့ဉာဏ်ဆိုင်လိုက်တာနဲ့ပဲဒီဥစ္စာတွေကားလို့ဆိုလို့ရှိရင်ပုဂ္ဂိုလ်တ attva ငါတို့ဘာရောက်ကြမင်းမဟာအဟုတ်ကိုမရှိတာသူများပြောတာညာမရှိတာမဟုတ်ဘူးကိုယ်ကိုယ်တိုင်ကြည့်လို့မရှိတာတို့ဒီလိုသိသွားလို့ရှိရင်ဒါသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကြီးအမြင်သဘောပါသဘောပါတော့အရေးကြီးဘူးလားတကယ်ကျေးအရေးကြီးတယ်တကယ်သိရတာအိမ်ကြတော့ဖြစ်စီအလုပ်ကံဝင်တဲ့ဖြစ်ဝင်တဲ့အချိန်မှာပြည့်စည်အခုဘုန်းကြီးပြောတဲ့အတိုင်းဟောအဟုတ်ကိုမရှိပါလားပုဂ္ဂိုလ်တ attva တွေဒီကားလို့ရှင်သူများပြောတာညာမဟုတ်တော့ဘူးကိုယ်ကိုယ်လည်းမြင်တာပါလားဆိုရင်ဒါသောတာပန်တည်လို့မြင်တဲ့အမြင်လို့မှတ်လိုက်ပါဘုရားရှင်းလားဘုရားပြည့်မြင်ပါလိမ့်လားသောတာပန်တည်တဲ့ပုဂ္ဂိုလ်ကြီးအမြင်ဘုရားကဟောဘုရားဒ
အပရာဝေဒရိကပတ်တော်တခါရေရေရင်းနေတယ်တခါရေဒဂရမတို့ဘယ်လိုပြောတာမှနားမယောင်တော့ဘူးဒီတော့ယူကဖောက်ပြန်ကြရရှိသေးရဲ့မရှိပါဘူးယူဖောက်ပြန်ကြမရှိသေးတဲ့ကဒိဋ္ဌာကိုယ်တိုင်မြင်လို့ဒိဋ္ဌိတွေပယ်ပြီးသားပုဂ္ဂိုလ်ကတည်းကရှိလေသေးလားမရှိလေသေးလားဆိုတော့ဝိသိကိစ္စကိုလမ်းသေးတယ်။တခါရင်ဒီအမြင်ကြီးဒိဋ္ဌိဝိသိကိစ္စကျင်းလို့သွားတဲ့အမြင်။ဘာလို့သွားတဲ့မြင်ပါလဲ။ဒိဋ္ဌိဝိသိကိစ္စကျင်းလို့သွားတဲ့အမြင်ပဲလို့ဆိုတော့အော်ဒီအမြင်ကြီးသောတာပန်သီပြီးတဲ့ပုဂ္ဂိုလ်ကြီးအမြင်။မတည်သေးတဲ့ပုဂ္ဂိုလ်ပြန်တဲ့ဒီမြင်မြင်ပြီးလို့ရှိရင်တည်တော့မယ်လို့ဆုံးဖြတ်ချက်ချ။မှန်ပါဗျာ။တည်ပြီးသားပုဂ္ဂိုလ်ဖြစ်လို့ရှိရင်လည်းရှင်တိုင်းဒီလိုမြင်နေလို့ရှိရင်တည်ပြီးသားမှုမြင်တာတော့မှန်ပါဗျာ။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။မတည်သေးတဲ့ပုဂ္ဂိုလ်ဒီမြင်မြင်တည်တော့မလို့လို့မှန်။မှန်ပါဗျာ။တည်ပြီးသားပုဂ္ဂိုလ်ကဒီတိုင်းမြင်နေရမယ်ဆိုရင်အော်တည်ပြီးလို့မြင်တာကိုမှန်။မှန်ပါဗျာ။တကယ်ကျတိတ်အားရှိခြင်းကောင်းပါ။မှန်ပါဗျာ။အမတန်အားရှိခြင်းကောင်းတဲ့ဓမ္မတို့အမရာရှိစီရကောင်းပါရဲ့ဆိုတော့ဆက်ချင်းမြောက်ပြောတာမဟုတ်ဘုရားပါဠိတော်တလုံးစီပြောတယ်ဘုရားပါဠိတော်ကိုတလုံးစီပြောနေတယ်ဆိုတာကကြေကတက်တူရိမ့်နေအဲဒီသိတွေကဒီမြင်တွေကရဲရဲတင်တင်သူဘာပြောစံကြားမဟုတ်ဘဲနဲ့အပရပြေလျှောဆိုတဲ့အပရကသူဘာပြေလျှောကအကြောင်းသူဘာအကြောင်းပြုပြီးမြင်တဲ့အမြင်မဟုတ်တော့ဘူးဟုတ်ပါဘူးကိုယ်တိုင်မြင်ကြဘူးလားမှန်ပါဘူးကိုယ်တိုင်ဆိုတာကိုယ်တိုင်မြင်နေတာပြောတာမှန်ပါဘူးအဲ့ဒီလိုမြင်လို့ရှိရင်သောတာပန်မတည်သေးတဲ့ပုဂ္ဂိုလ်လဲတည်လို့မြင်တာလို့မှန်ပါဘူးတည်ပြီးတော့ပုဂ္ဂိုလ်ကထားပြီးရှုနေပြန်လို့ရှိရင်လဲတည်ပြီးလို့မြင်တဲ့မြင်ပါလားလို့ဆုံးဖြတ်ချက်ချမှန်ပါဘူးဒါကြေပြောလို့ပဲအမတန်မှလဲနည်းနည်းတဲ့စကားဖြစ်လို့ဩသတ္တဗံဆုံးဖြတ်ချက်ချပါရဘယ်ရင်ဆိုင်မှာပါလိမ့်မလဲဆိုတာလေယနေ့တော့ရှင်းတယ်မရှင်းဘူးလားရှင်းပါဘူးဒီဉာဏ်မရသေးတဲ့ပုဂ္ဂိုလ်များယနေ့ကစားပြီးခွင့်ရတဲ့ဓမ္မတွေကိုယ်စိတ်ကလေးကိုရှုတော့ရှင်းမှုလေးပြတ်မှုလေးပါကြပါပုဂ္ဂိုလ်သတ္တဗံငါသူဘယောက်ျားမင်းကမရှိရတဲ့သိကြတယ်ဒီလိုသိလေးရှာရမြင်အောင်တာဓမ္မတွေကဆုံးဖြတ်ချက်ချချပြီးကြည်နေကြမယ်ဆိုလို့ရှိရင်ဖြင့်တော့တာကမတည်သေးတဲ့ပုဂ္ဂိုလ်ကတည်မလို့မြင်တာဒီပြီးတော့ပုဂ္ဂိုလ်ကလည်းတည်ပြီးလို့မြင်တယ်ဒီမြင်ဟာမပြောက်တာသဘောပါဒါဖြင့်ဓမ္မတော့ဒီမြင်တစ်ခုဟာဒီမြင်ဒီကားလို့ဆိုရင်တော့တာကပုဂ္ဂိုလ်ကြီးအမြင်မှတော့တပါးတော့ပုဂ္ဂိုလ်ကမြင်ကုန်တယ်ဒါပြန်တရားဓမ္မတို့တိဏဝိသိကိစ္စဝိတရကံတော့ဝေတာရိစ္ဆပတ်တော်ဝေတာရိစ္ဆပတ်တော်ဆိုတာခဏငါပြောပြပါရဲတခါရင်ရဲရဲတင်းတင်းဘယ်လိုပြောတာမှမဟုတ်ဘူးဟေ့ဒီဥစ္စာပုဂ္ဂိုလ်တ ত্ত্ব မရှိဆိုတာဒီစိတ်ကလေးကိုကြည့်လိုက်တဲ့ဖြင့်ဖြစ်စာနဲ့ပြတ်တာပဲတို့ဒီဝေဒနာကြည့်လိုက်တဲ့ဖြစ်စာနဲ့ပြတ်တာတို့ဒီရုပ်ကြည့်လိုက်ကြအောင်တခါရင်ရဲရဲတင်းတင်းဒါသာရှိတာကူဘာမှမရှိပါတော့ဘယ်ပုဂ္ဂိုလ်တ attva ဆိုတာအင်းသမုဒိသစ္စာနဲ့ကပြောပေမဲ့ပရမတ်ထနဲ့နေကြည့်တော့ကိုယ်ကညာနဲ့ကိုယ်တိုင်ကြည့်လိုက်တဲ့အခါဘာမှမရှိဘူးဒီပြည့်နဲ့ပြည့်ပဲတွေ့နေတယ်ဒီတိုင်းမလားဘုရားအဲ့ဒါဒီဒကာဓမ္မတို့သောတာပန်မတည်သေးတဲ့ပုဂ္ဂိုလ်လည်းတည်မလို့မြင်တဲ့အမြင်တည်ပြီးတော့ပုဂ္ဂိုလ်ဖြစ်ခဲ့လို့ရှင်တည်ပြီးသားမှုမြင်တဲ့အမြင်ဒါရှေ့ပိုင်းမှာဒီတိုင်းကြည့်ရမယ်ကဲဒါပဲရှင်းရင်အမြင်တော့ဖြင့်အော်ပုဂ္ဂိုလ်တ attva ပုဂ္ဂိုလ်တ attva ဆိုတာဒီထက်ကိုယ်ပိုင်ဉာဏ်နဲ့ကြိတ်တော့ဘာမှမရှိပါကြလားဘယ်မှာသံဃာဝိသိကိစ္စကိုဝင်နေလေရဖြစ်မှုပြမှုပဲတွေ့တော့နော်ယောက်ျားရဲ့မိန်းမရဲ့သူတွေငါတွေမတွေ့တော့ဘူးဆိုတော့သိကြရင်မဟုတ်လားအဲ့ဒါပုဂ္ဂိုလ်နှစ်ယောက်ကရှင်းမလားရှင်းပါဘူးမတည်သေးတဲ့ပုဂ္ဂိုလ်ကတည်မလို့မြင်တဲ့အမြင်ရှင်းပါဘူးတည်ပြီးတဲ့ပုဂ္ဂိုလ်ကတည်ပြီးသားမှမြင်တဲ့အမြင်ရှင်းပါဘူးသဘောပါလားမတည်သေးတဲ့ပုဂ္ဂိုလ်ကအဲဒီပုဂ္ဂိုလ်ကအာရှိညာသိကောင်းပါလေခဏလေးနားလားအဖြစ်မှုပြမှုကလေးမြင်ပြီးနေတော့အနာရှာမတွေ့ဒီဖြစ်တဲ့ကလေးတွေကညာနဲ့မှတွေ့နေလို့ရှိရင်ဖြင့်
ဒကာတော်မစဉ်းစားပါတော့ဒီမလို့မြင်တဲ့အမြင်ပဲပါဘာဒီမလို့ပါတော့တာဘာဒီမလို့အမြင်မှန်ရသွားတပည့်ကြဒီပြည့်တဲ့ပုဂ္ဂိုလ်ကဒကာရှုလိုက်ပြန်လေဒီလိုပဲမြင်လာတယ်လို့ဆိုလို့ရှိရင်အော်ဒီမြင်ကဒီပြည့်ကမှုမြင်တာကိုလို့ဒကာကျော်ဒကာသစ်တို့ကသုံးပြတဲ့ချက်ရှင်းမလားကောင်းပြီဒါချင်းဒီလိုအမြင်ကိုမြင်တဲ့ပုဂ္ဂိုလ်များတယ်တဲ့ဘုရင်ကလျှောက်လို့ဒီအမြင်မြင်လို့ရှိရင်ဖြင့်သောတာပန်ဒီမဲ့ပုဂ္ဂိုလ်ဤအမြင်သောတာပန်ပုဂ္ဂိုလ်ဤအမြင်လို့ဟောရပါကြုံးဆိုတော့သူတို့မူလပဏ္ဏသာပါဠိတော်မှာသစ္စကပါရပိုက်ဆိုတာခင်ဗျားတို့ကြားဘူးလေကြားဘူးလေခင်ဗျားပြောတော့နော်သစ္စကကြီးဘုန်းကြီးတို့ကဟောနေတာပါပဲသစ္စကကအရှင်ဘုရားကြီးဌာနဒီဘယ်လိုပြစ်ကြံလို့ဘယ်လိုမြင်ပြီးတကလားဘယ်လိုများနေကြတယ်ဆိုတာအရှင်ဘုရားကြီးတတိသာအစ်စ်တွေပြောစမ်းပါလို့သူကလျှောက်လို့ငါးတတိသာအစ်စ်မှန်ခဲ့လို့ဘုရားရှင်မထည့်ဘူးနော်သူဤသာအစ်စ်ဆိုတာဘယ်လဲပါတခါဖြစ်တဲ့ပုဂ္ဂိုလ်ကစတယ်အဲငါးတတိသာဤပြုပုံကျင့်မှန်တော့ကွာတဲ့ဖြစ်ပျက်ကိုသူနာဖျားတန်းဆုံးမရတဲ့သူပြုလို့နေတယ်နာဖျားကြီးဩဝါဒလူလိုက်နာနေတယ်ဖြစ်တဲ့ရှုနေတာနောက်ကြတော့သူစီကားလို့ဆိုရင်ဘယ်လိုဖြစ်လာတော့ဆိုတော့ဝိသိကိစ္စတွေကျင်းသွားပြီပုဂ္ဂိုလ်တ attva မရှိဘူးကြီးဖြစ်တဲ့သာရှိတယ်ဝိဒရံတော်တဲ့အင်းနောက်ရှိမှလားကုကလည်းမရှိဘူးနောက်လည်းမရှိဘူးဆိုတာတွေလည်းသူစိတ်ထဲဆုံးတဲ့ချက်နောက်လည်းပုဂ္ဂိုလ်တ attva မရှိဘူးကုလည်းမရှိဘူးဝိသရိဒ္ဓပတ်တော်တဲ့ရဲရဲတင်တင်ဘုရားလာပြီးတကလားပုဂ္ဂိုလ်တ attva ရှိတယ်ပြောပြောသူတော့ပြန်မရတော့ဘူးတဲ့ရဲရဲတင်တင်နဲ့ဆုံးဖြတ်ချက်ချလိုက်အဲ့ဒါနိုင်စီကားတွေကဝိကရဏမတဝဇရဇပတ်တော့အပရဒိရှောအပရဒိရှောဆိုတဲ့ဥစ္စာကသူဟာတဲ့ပရမတရားကိုနာကျင်ခါတော့ကတော့သူတော်ပြောတဲ့ဉာဏ်နဲ့ဖြစ်တာဖြစ်တယ်ပဲခန္ဓာကိုယ်ထဲမှာရှိတယ်ဆိုတာသူရှားဘူးတဲ့အဲ့ဒါသူတော်ပြောတဲ့ဉာဏ်နဲ့သူမှတ်ထားတာအဲ့ဒါတတ်တာပါငါးဣတိတာဟုတ်သေးဘူးသူတော်ကြောကကျန်နေဖြစ်တဲ့တဲ့ရှိတာပဲသူကိုယ်တိုင်ကျန်နေဝရဏမညာလေးလို့ရှိရင်အဲ့ဒါလေးပြောတာကျန်နေသူရှုနေတာဖြစ်နေတော့じゃဘယ်မှာပြောဣတိတာတဲ့သူမပါသေးဘူးကွာသူကပြောတာကျန်နေဖြစ်တဲ့တဲ့ပဲရှိတယ်လို့ပြောနေတာသူကိုယ်တိုင်မညာသေးလို့ရှိရင်ငါဖြစ်ဒီကံဟုတ်သေးဘူးတော့ပါအဲဒီလိုပြောကံကြမ်းတဲ့စိတ္တစိတ္တလေးကိုပြောနေကြဆုံနေကြတဲ့ပုဂ္ဂိုလ်များတကယ်ကြည့်ဒါဖျက်ဣတိသားတဲ့မပါဘူးဒါကမူလပဏ္ဏသာပါဠိတော်သစ္စကကြီးမှာသစ္စကကြီးကိုသစ္စကကြီးကမေးလို့အရှင်ဖျက်ဣတိသားဖြစ်ဟာဘယ်လိုအမြင်မှန်ရတယ်ဆိုတာသူကမေးလို့ဒါဖြေတယ်ရှင်းမလားအပရဒိရှောဆိုတဲ့ဆရာဒကာဓမ္မတို့သူတော်ပြောတံကြာဟောတဲ့ဘုန်းကြီးပြောတံကြာစာအုပ်ကပြောတံကြာအဲ့ဒါနဲ့မြင်တဲ့အမြင်ဆိုလို့ရှိရင်ဖြင့်ပရဒိရှောဖြစ်တယ်ကွာသူတော်ကြောင့်မြင်တာအဲ့ဒါသတ္တဗာအမြင်မဟုတ်ဘူးကွာသတ္တဗာအမြင်ကကိုယ်ကိုယ်တိုင်ကိုယ်ပဲဆုံးဖြတ်ချက်ချပြီးတကလားအော်ခဏကိုယ်ထဲမှာအလုတ်ခံဝင်လိုက်နေတဲ့ကြိမ်တွေတဲ့ပုဂ္ဂိုလ်ကတော့ငါသူတော်ရဲ့ဉာဏ်မင်းကမရှိဘူးဖြစ်တတ်တတ်တဲ့ဓမ္မလေးဒါပြမှုပြမှုလေးဒါတွေ့နေတာပဲအဲ့ဒီပြမှုပြမှုလေးဒါတွေ့နေလို့ရှိရင်ဖြင့်ဘုရားကပြောခဲ့တယ်နှစ်ယောက်လိုပဲသောတာပန်တိမဲ့ပုဂ္ဂိုလ်ကြီးအမြင်လိုက်တာပဲတိပိဒပုဂ္ဂိုလ်ကြီးအမြင်လို့ဒါပဲလို့မှတ်ပါသဘောပါရဲ့နော်အဲ့ဒီကတော့မြင်ပြီးတဲ့ကာလဒါရှေ့ပိုင်းမှာမြင်ကြတာပဲနောက်ပိုင်းကြတာတော့ဘယ်လိုသူစိတ်တန်းဆုံးမြတ်ချရတယ်ဆိုတော့အင်းဘုမာရင်ငါသူတော့ရကြာရှိရမှာတော့ဒီဒုက္ခသစ္စာဒီဒုက္ခသစ္စာပဲရှိတာပဲလို့သူချက်လာကြတယ်ဒါဒုက္ခသစ္စာပဲရှိတာပဲလို့သူပြင်းလာတယ်ဘယ်လိုဒုက္ခပါလဲလို့ဆိုတော့ဒကာဓမ္မတွေစဉ်းစားကြည့်ပါလားရှူတဲ့စိတ်ဟုတ်လားဖြစ်ပြီးပြက်ပါလေအင်းရှူတဲ့စိတ်ကိုနောက်ကနေလိုက်ရတဲ့ရှူလို့ကောင်းတယ်ဆိုတော့အင်းတဏှာတော်တွေရတယ်ဖြစ်ပြီးပြတ်လာရှူလို့ကောင်းတာဆွဲရမ်းတဲ့ဥပါဒံတော်တွေရတယ်
နောက်တစ်ခါရှိဖို့အားရှိလို့ဆက်လို့အတက်တဲ့ကာယကံဒီကံမရဘူး။ဩဒါနဲ့ဒီမှာလည်းဖြစ်ပြဒီမှာလည်းဖြစ်ပြတခုဖြစ်ပြတည်းတခုဖြစ်ပြတခုဖြစ်တဲ့ချုပ်ပြီးတခုဖြစ်ပြလာတာ။တခုဖြစ်တဲ့ချုပ်ပြီးတော့ဒါနဲ့ကျိုးရခန္ဓာကိုယ်ရမ်းကတခုဖြစ်ပြချုပ်ပြီးတခုဖြစ်ပြလာတာပဲ။တခုဖြစ်တဲ့ချုပ်ပြီးဩဒါနဲ့ခရကဟောလိုက်ကြရောကိုညာမြင်ကြရောအာခန္ဓာကိုယ်ထဲမှာစရတဲ့ကဒုက္ခခန္ဓာသဒုက္ခရှိကြီးစတယ်ဒီမှာဖြစ်ဒုက္ခဖြစ်ဒုက္ခနဲ့စဒီဖြစ်ဒုက္ခဖြစ်ဒုက္ခဆုံးတော့နောက်ထပ်ဖြစ်ဒုက္ခဖြစ်ဒုက္ခလာပါဘုရားဒါဆုံးတော့တတ္တိယပါလာတယ်နော်အဲ့ဒီလေဒုက္ခကဆုံးတဲ့ဆေချပါဘုရားဖြစ်ဒုက္ခဖြစ်ဒုက္ခဆုံးတဲ့ဆေချပြလိုက်တော့ဟိုးတဲ့ဒကာရမရေဒါကခဏကလည်းမကင်ငါးပါးမကတော့ဘူးသေတ္တခသေတ္တခလို့ဆုံးရဲ့ချက်နေတယ်နေတယ်ကဓမ္မတော့မကင်၈ပါးဖြစ်သွားမကင်၈ပါးဖြစ်မကင်၈ပါးလည်းမကလည်းဖြစ်ပါရောသူဆုံးရဲ့ချက်တဲ့ခြေပိုင်းကခြေဒုက္ခပြဒုက္ခတွေလည်းဒကာကျဲချုပ်သွားဒုက္ခခံဒုက္ခတွေငဘောဖြစ်နေတာဒုက္ခတွေကဖြစ်နေတာဆိုတာထုတ်ရှားဖြစ်တာလဲဖြစ်တာအနာလေးပေါက်စားဘယ်နဲ့ခေါ်ကြဒုက္ခပဲတရားဓမ္မတွေသဘောကျအနာလေးပေါက်စားတဲ့ဒုက္ခပဲအနာလေးအင်းကြီးထွားလာတာဒီမှာလည်းခန္ဓာကိုယ်မှာရောဂါတော့ဆိုတဲ့အချိန်ခန္ဓာကိုယ်ကရောဂါခန္ဓာကိုယ်ကြီးစုပြအဲ့ဒါအနာပေါက်စားရဲ့တရားဓမ္မတို့အနာကြီးအနာကြီးရောက်တာသဘောကျဒါလည်းရှိတယ်ဒါမှမရှိသေးဘူးအဲ့ဒီကဲတော့ခန္ဓာကိုယ်ထဲမှာဩဖြစ်ဒုက္ခပြဒုက္ခနှစ်ခုမှတပါဘာမှမရှိဘူးဆိုပြီးမဲ့ရင်ချက်ပါဆုံးမဲ့ရဲ့ချလိုက်တော့ဆုံးမဲ့ရဲ့ချတာဖြစ်ဒုက္ခတွေကပြဒုက္ခပြဒုက္ခတွေကမပေါ်လာတော့ဘူးဖြစ်ဒုက္ခပြဒုက္ခတွေမပေါ်လာတော့ဘူးဆိုတော့အင်းဒီကဲတော့ဒီကဲပြောလို့ရှင်းတိုင်းမှာဗာရင်များပျောက်သွားတယ်ဆိုတာစဉ်းစားကြဒုက္ခတွေပျောက်တယ်ဒုက္ခတွေဆုံးတယ်ဒုက္ခတွေချုပ်တယ်ဘယ်နဲ့ဆိုရအဲဒုက္ခတွေပျောက်တယ်ဒုက္ခတွေဆုံးတယ်ဒုက္ခတွေမရှိဘူးမဆုံးနိုင်ဘူးလားအဲဒါဖြင့်ဒုက္ခဆုံးတာလည်းနိဗ္ဗာန်ဒုက္ခမရှိတာလည်းဒုက္ခတွေချုပ်သွားတယ်နိဗ္ဗာန်ဒါကြောင့်ဒီမြင်ပါလားဒါတော့ကောင်းနေမြင်ပွားရင်းနေလားကောင်းပြီဒါဖြင့်တရားဓမ္မတို့နောက်ဆုံးမိတ်ဒီနေ့ကျတော့အရင်ကတော့ဒိဋ္ဌိဝိသေသတတ်နေတုန်းကတော့ဥပ္ပဒတော့မရှိဘူးလို့ကိုမြင်နောက်ကိုယ့်ချက်မြင်လာတာကတော့ဒုက္ခသစ္စာကိုယ့်ချက်မြင်လာပရမဉာဏ်ကတော့ဖြစ်မှုပြတ်မှုပဲမြင်နောက်ကြတာကတကယ်တော့မဟုတ်ဖြစ်ခြင်းတော့တရားဓမ္မတွေသိတဲ့အချိန်ဖြစ်ဒုက္ခပြဒုက္ခကိုပိုင်းနေနေသိတယ်။မှန်ပါဗျာ။ရှင်းမလား။ဒါပြန်မဂ်ကင်၅ပါးနဲ့ရှိတုန်းကတော့ဒကာရမတွေသိတဲ့တိုင်းနဲ့မတည်သေးတဲ့ပုဂ္ဂိုလ်မှလည်းဖြစ်တဲ့ဒုက္ခသစ္စာဖြစ်ပြတာတွေ့နေတာ။မှန်ပါဗျာ။ပုဂ္ဂိုလ်သတ္တဝါတော့မှန်ပါဗျာ။နောက်ကြတာဒီဖြစ်တဲ့ဇေကိုပင်လည်းမဂ်ကင်၈ပါးဖြစ်ပြီးတကာကဉာဏ်ရလာတဲ့အချိန်ကျတော့ဖြစ်ဒုက္ခပြဒုက္ခလည်းသူညာနဲ့မှပဲပေါ်တယ်ဖြစ်ဖြစ်ကြဲလို့မပေါ်လာတော့ဒုက္ခနှစ်ခုပေါ်လာတယ်ဘာပေါ်လာပါလဲဖြစ်ဒုက္ခဖြစ်ဒုက္ခနှစ်ခုပေါ်လာတော့အဲဒီဖြစ်ဒုက္ခဖြစ်ဒုက္ခနှစ်ခုဆိုတာဖြစ်ပြတဲ့ဖြစ်ဒုက္ခဖြစ်ဒုက္ခကဖြစ်ပြကိုမြင်တရားဓမ္မတွေရှေးပိုင်းဒိဋ္ဌိဝိသေသတဲ့ဥပဒနာညာမှာပဲဖြစ်ပြကိုညာကကြောင်းပြီးတကလားဩဖြစ်ဒုက္ခပြဒုက္ခကဒုက္ခမောဥပ္ပဇ္ဇမာနဥပ္ပဇ္ဇိဒုက္ခနိဗ္ဗာန်မာနနိဗ္ဗာန်ဒုက္ခချုပ်၏ဒုက္ခဒုက္ခဖြစ်ဒုက္ခချုပ်တာဒီခန္ဓာကိုယ်ဒုက္ခဖြစ်ဒါပြန်အားလုံးဉာဏ်ဓမ္မတွေခန္ဓာကိုယ်မှာစဉ်းစားကြည့်လိုက်တဲ့အခါမှာသောတာပန်အစိအမြင်ကဖြင့်မဂ်ရဲ့ဖြစ်ပါဆုံးလို့သောတာပန်အစိအမြင်ကဖြင့်ဒုက္ခဖြစ်ဒုက္ခချုပ်တာမှတပါးဒကာကျိုးဒကာသက်ဘာမှမတွေ့တော့အဲ့ဒါလေးလည်းမတွေ့ပါဘူးဆိုတော့ရှင်းပိုင်းရှိတဲ့ဖြစ်ဒုက္ခပြဒုက္ခချုပ်ဆက်သွားတာချုပ်ဆက်သွားတော့ကိုအင်းရှင်းမှာဗာရင်များချုပ်သွားတယ်ဆိုတာခေါင်းကပြောခဲ့ဒုက္ခချုပ်သွားတာပဲဒုက္ခဆုံးသွားတာပဲတပါးကြ
အဲဒုက္ခကုန်သွားတာလေသဘောကျဒုက္ခမရှိတာပဲဒုက္ခဆုံးတာပဲဒုက္ခကုန်တာပဲဆိုတဲ့သဘောမရောက်ဘူးလားနင်းဒါဖြင့်ဒီမဲ့ရင်ဖြစ်ပန်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးအမြဲဒုက္ခဆုံးတာဒုက္ခချုပ်တာဒုက္ခကုန်တာသူမြင်နေပြီသူဒုက္ခကုန်တာသူမြင်သွားပြီမြင်ဘူးလားဘုရားဒုက္ခကုန်တာဘယ်လိုမြင်လာပါလိမ့်ရှုနေတော်ရည်ပုဂ္ဂိုလ်ကကိုယ်ဒုက္ခကုန်တာကိုမြင်တာဘာမြင်ပါလိမ့်ဒါဖြင့်ကိုယ်ဒုက္ခကုန်တာကိုမြင်တယ်လို့ဆိုလို့ရှိရင်ဒါတတ္တပတ္တိမိတ်အမြင်တကောင်းကကလေးချုပ်ဆိုရင်ဒီဉာဏ်ဖိုးလာတာပဲသောတာပန်ဒီတဲ့ပုဂ္ဂိုလ်ကြီးအမြင်ကိုသိချာဟောတာသဘောကျလားအင်းသောတာပန်ဒီတဲ့ပုဂ္ဂိုလ်ကြီးအမြင်ကရှေ့ဘက်မှာဒိဋ္ဌိကိုရိပ်ချတာသိတဲ့အမြင်နောက်ဘက်မှာဒုက္ခသစ္စာပိုင်းခြားတဲ့အမြင်ရှေ့ဘက်မှာတော့ဒိဋ္ဌိကိုရိပ်ချပြုတ်ပြင်းမြင်တဲ့အမြင်သဘောကျနောက်ဘက်မှာတော့ဒုက္ခပိုင်းခြားရမြင်တဲ့အမြင်အမြင်ပဲမျိုးပါလေရှေ့ဘက်ကတော့ဒိဋ္ဌိကိုရိပ်ချပြုတ်တဲ့အမြင်တော့နောက်ဘက်ကျတော့အဲဒုက္ခပြန်ပြန်နေနေသိတဲ့အမြင်အဲ့ဒီအမြင်နှစ်ခုဟာဒကာရမတို့ဒီမိသားပုဂ္ဂိုလ်မှလည်းဒီမြင်လာမယ်မတည်သေးတဲ့ပုဂ္ဂိုလ်မှလည်းဒီတဲ့နဲ့နှစ်ကိုယ်တည်းဒီအမြင်ဒီတိုင်းအစဉ်တိုင်းကြွားရမှာသဘောပါလားဒီမြင်ရောက်လာလို့ရှိရင်ဒကာကျော်ဒကာတက်တို့ကအားလုံးဒကာရမတွေကသုံးဖြတ်ကြသားချပြေတော်သူကဘာပြောပြောအင်းဒါသောတာပန်အထုတ်နေတဲ့မှာအမြင်တစ်ခုကိုတိတိပိစိစပြုတ်တဲ့အမြင်တစ်မျိုးဒုက္ခပိုင်းခြားတဲ့အမြင်တစ်မျိုးအမြင်တစ်ခုကြုံပြီးလို့ကြုံပြီးသောပုဂ္ဂိုလ်ဖြစ်ခဲ့ပါမူကားဒါကကြောတဲ့ဒါကတိတို့ဘုရားဘာပြောပြောကို့တော့ဖြင့်သိချဖို့အဲဒီတော့ဖြင့်လုံးဝမရောက်ဖဲနဲ့အောက်တန္တရာလုံးဝရှင်းနေကြမရှိဖဲနဲ့ကိစ္စပြီးတော့တယ်လို့ဆုံးဖြတ်ချက်ချသဘောပါဒါဖြင့်ဒီအမြင်ဟောမွေးပြဖို့ကောင်းတဲ့အမြင်မဟုတ်ဘူးဘုရားကိုစဉ်းစားပြီးကြလဲရှင်ရမတ္တစဉ်းစားရမယ်အမြင်သဘောကျလားရှင်ရမတ္တနဲ့စဉ်းစားတော့ငါသောတာပန်အမြင်ပဲလားတည်မလို့အမြင်ပဲလားဆိုတာကိုယ့်ဟောဒီအမြင်သာရလို့ရှင်တကယ်ကျိုးပြုံးမိတော့ပြုံးပါတဲ့သူတို့ပြောတာများအမြင်မှမဟုတ်တော့ပဲကိုယ်ရင်းရေးစင်းနဲ့မြင်တဲ့အမြင်ကိုပြောပါရှင်းလားသူတို့ပြောတဲ့မြင်လာရေးစင်းနဲ့ကိုယ်ရင်းမြင်လာလားသူတို့ပြောတာများတဲ့အမြင်ကကိုယ်ခန္ဓာစိုက်လိုက်လို့ရှင်မမြင်ဘူးပြန်ကိုယ်ကိုယ်ရင်းသိတဲ့မြင်ကကိုယ်ခန္ဓာစိုက်လိုက်လို့ရှင်ဒါဖြစ်မှုနဲ့ပြည့်မှုမှာတော့ဘာမှကိုမတွေ့တော့သဘောကျအဲ့ဒီအမြင်ဆိုင်တဲ့ပုဂ္ဂိုလ်များပါဖြင့်ဖရာဤတိသာအမြင်ပဲဝါတောတာပံပုဂ္ဂိုလ်ဒီမဲ့ပုဂ္ဂိုလ်ဤအမြင်တဏိတိပိသောပုဂ္ဂိုလ်ဤအမြင်သဘောကျအဲ့ဒါဖြင့်ဒကာရမတို့ဒါဝိနည်းကြောင့်ဒီအမြင်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုဘုရားသခင်ကိုရမေကြီးကဘယ်လိုများဆုံးဖြတ်ချက်ချလိုက်ပါလိမ့်မလို့အမေးထုတ်တော့အဲ့ဒါသောတာပန်ဒီတဲ့ပုဂ္ဂိုလ်ဤအမြင်ကွာရှင်းမလားရှင်းပါပါသောတာပန်ဒီတဲ့ပုဂ္ဂိုလ်အမြင်ကဒကာရမတို့ဖြစ်ပြမှာတပါပုဂ္ဂိုလ်တ attva ကင်းပြီမြင်တယ်ရှင်းပါပါဖြစ်ပြမြင်တဲ့ပုဂ္ဂိုလ်တ attva ရှားလို့မတွေ့ပါဘူးဒါကမနေ့ကစကားချီးကြတဲ့ကဒကာကျော်ဒကာသက်သက်ရှိပါခဲ့ပါတယ်နော်ဒီရင်ကားနဲ့မင်းနဲ့ဆွေးနေမျိုးနဲ့နေတဲ့အခါဆိုတာမဟုတ်ပါဘူးအလုပ်ကုန်ဝင်တဲ့အချိန်ကိုဆိုလိုက်ပါလေရှင်းမလားဘယ်အချိန်မှလဲအလုတ်ကွန်ဝင်တဲ့အချိန်မှမြင်တဲ့မြင်ဟောဝိတ္တကာရတို့တရားမင်းကြီးတို့လိုအင်းသားရဲ့မိကြီးတွေရှင်ရှင်မျိုးတွေနဲ့နေတဲ့အချိန်မျိုးကိုဆိုတာမဟုတ်ပါဘူးဒီကြတဲ့ပုဂ္ဂိုလ်တ attva ပေါ်တာတပည့်ကြအင်းပုဂ္ဂိုလ်တ attva ပေါ်များတော်လဲဒကာရမတို့ပြမင်းနှလုံးသွင်းလိုက်ကြောက်တယ်ပါပြနှလုံးသွင်းလိုက်ရင်ပုရုရှင်ကတော့ဘယ်လိုနှလုံးသွင်းသမရအောင်ဒါကြောင့်နှလုံးသွင်းလို့မရဘူးတချို့ပုဂ္ဂိုလ်မှာတာဝန်ခမွန်သေးကြတာဒီရှိကြတယ်မဟုတ်လားကျုပ်မျက်လုံးတွေကဟောဒီသူ့သွားပုံလာပုံလေးကိုမပြောက်သေးဘူးပြောနေပုဂ္ဂိုလ်ကတော့မပေါ်ဘူးလားပေါ်တယ်အဲအရိယသောတာပန်မြင်တဲ့ဒကာကျော်ဒကာသက်မကွာလားအဲ့တော့သူမြင်နိုင်မြင်နိုင်သွားပုံလာပုံကျူရဲ့ဉာဏ်လားပါပြီသူစိတ်ဖြင့်နေကြလိုက်ပြီကဲပုဂ္ဂိုလ်ကတော့ပြောက်ကြလားဝိသေသေးရလားအဲဒါကြောင့်
အင်းဒါလေးအကျုပ်သမီးလေးနဲ့ဒူတယ်ကျုပ်သားလေးနဲ့ဒူတယ်မျက်နာလေးကဒူတယ်ဝုတ်ပုံစားပုံကလည်းဒူတယ်ပြောဆိုကလည်းဒူတယ်ဆိုလို့ရှိရင်ဖြင့်သူ့တူတယ်တူနေတာနဲ့မြေကြီးကြမကြဘူးလားအဲ့ဒါကြားတယ်ထောက်လိုက်တဲ့အခါကြားလို့ရှိရင်ပုဂ္ဂိုလ်သတ္တဝါကဲဒကာရမတို့ခန္ဓာငါးစိုက်ပြီးရှင်းလိုက်တဲ့အခါကြတော့မရှိတော့ဘူးလို့သိလို့ရှိရင်လေဒါသတ္တဗံပထမနေ့ကြားရင်ကြားများကြတယ်နောက်ကိုယ်တိုင်ညာဝင်လိုက်တဲ့အခါမှာပျောက်တယ်ကိုယ်ရညာဝင်လိုက်တော့ပရမတော်ကြီးကြရင်ကြမယ်။ဘာဖြစ်လို့ကြမလို့လို့မေးတဲ့အခါသောတာပန်ကဒေါသမှမပယ်သေးဘူး။ဒေါသမပယ်ရပယ်လိုက်ပါကိုကြတဲ့ဒေါသတော့သူ့မှာမရှိပါဘူး။ဆိုတော့ဒေါသကမကုန်မဲဖြစ်နေတော့ဒေါသဆိုတာမခံခြင်းဝန်းနေတာ၄ပေါ့ဗျာ။အဲ့ဒါတွေရှိတော့ရှိပါလေဆိုတာဝိတ္တခတုမိမလေးသေးတော့တကယ်ကြောမငိုးဘူး။တော်မဖြစ်နိုင်ရေမချိုးနိုင်ဖြစ်ပြီဖရဲကြောင့်တော့မသွားလားဟာဝိဇ္ဇာကဘာဖြစ်လာတော့ဘုရားမေးတာပဲတတိယအင်မနာလိမ္မာတဲ့ညီလေးကဘုရားဘင်္ဂါရီဒီနေ့900ဝုတ်ပြုပြီးခေါင်းဆောင်ပြီးဝုတ်ပြုနေတဲ့ညီမလေးအာဂုံပြုတ်သွားလို့တတိယရေမချိုးနိုင်ခေါင်းဖိနိုင်ဖြစ်ပါလေဆိုတော့ဘုရားခင်တို့ကဖရဲဆွေသတိပေးလိုက်ဟာဒီတော်သူမျိုးတွေမှာတာကိတာမျိုးတွေမှာမသေးရဲ့များလျှောက်ရှားကြမ်းပါအောင်လားလို့ပြောလိုက်တဲ့အခါသူသတိရပြီခန္ဓာညာစိုက်တော့ပျောက်ချက်သွားသဘောကျ။အဲညာမစိုက်တဲ့အချိန်မှာတော့သူမြေကြီးကကျပါပဲ။ညာစိုက်လိုက်တဲ့အချိန်ကျတော့ဘာကြောင့်တော့လို့မေးတဲ့အခါညာစိုက်လိုက်တော့ပုဂ္ဂိုလ်သတ္တဝါပျောက်။ညာမစိုက်တဲ့အချိန်ပုဂ္ဂိုလ်သတ္တဝါကပေါ်ပြီးဒီကရနေတယ်ဆိုတော့ပေါ်တဲ့အချိန်မြေကြီးကျတယ်။ညာစိုက်လိုက်တဲ့အချိန်မြေကြီးခတ်သွားတယ်။ဒါကြောင့်ဘုရားကသောကပရိဒေဝနာသမတိကမာယညာဆိုင်တဲ့အချိန်ကျတော့သောကပရိဒေဝတွေလွန်မြောက်กว่าညာမဆိုင်တဲ့အချိန်ကျတော့သောကပရိဒေဝတွေထရกว่าဒါသတ္တဗံကိုဆိုရမလို့အချက်ပုဂ္ဂိုလ်တွေကိုမဆိုပါဘူးလို့မှတ်ပါ gain တော်ပြန်တရားကျော်ဒီများဒီနေ့ညဒီနေ့အချိန်ကစပြီးအင်းကြကဲခတ်ကြလူရင်းကဲခတ်ပါတယ်ပါပါဗျာဒကာမရုပ်ဒီဟာလူတိုင်းကြက်ခတ်ပါလူတိုင်းကြက်ခတ်ပါလို့ဆရာဝန်ကြီးကသတိပေးနေတာတခြားမဟုတ်ပါဘူးဩငါသိရင်ဆိုရင်ကြီးရှိသေးသလားမရှိသေးဘူးလားဆိုတာဒကာကျော်တို့ဒကာသစ်တို့ကိုယ့်အကူဆုံးပြချက်ရှာနိုင်အောင်လို့လူတိုင်းကြက်ခတ်ပါလို့ပြောလိုက်ပါပါဗျာငါသိရင်ဆိုရင်ကြီးရှိသေးလားဆိုရင်ကြီးမရှိတော့ဘူးလားငါမှပဲမျိုးစစ်ဆိုတာဒီဝန်းနဲ့များရှိသေးလားမရှိနေဘူးလားဆိုတာဒီမြင်ရောက်တဲ့ပုဂ္ဂိုလ်ကမရှိတာမှန်ဒီမြင်မရောက်သေးတဲ့ပုဂ္ဂိုလ်ရှိတာမှန်သဘောပါလားဒါဖြင့်ဒီမြင်ဒီဘယ်မှာဟောပါလိမ့်မလို့လို့မေးဖို့မလိုဘူးလားသစ္စကပရပိတ်ကြီးကမေးလို့တခါကျော်ရှင်ဖျားကြီးတပိသာစစ်ဖြစ်ခဲ့တော့ဘယ်မြင်မျိုးဘယ်လိုနေလို့ရှိပါလိမ့်လို့အိုးဖြစ်တဲ့ရှိပြီးဒီကငါပြောတဲ့တိုင်လုပ်နေလိမ့်ရှိဆိုတော့ဒီဖြစ်ပြမှာမရှိသေးတဲ့ပုံပုံမှာတခါကျော်တော့တခါစစ်တော့ကသုံးမဲ့ဆိုဖျားကြီးတပိသာဖြစ်ကိုမဟုတ်ဘူးပါဌနာကရောဆိုတော့ပါဌနာကြီးအလုပ်ကိုပြုလုပ်နေပလားဖြစ်ပြမရှိသေးတဲ့ပုဂ္ဂိုလ်သာသနာအလုပ်လုပ်ပလားသာသနာကြောဘူးဗျသာသနာကြောဖြစ်တာပြက်ကြကိုညာအဖြင့်ပြုလုပ်နေသည်ငါခဲဤသာဖြစ်ခဲ့လို့ရှင်ဖြစ်တာပြက်ကြကိုညာအဖြင့်ဖြစ်တိုင်းပြက်တိုင်းသူညာနဲ့ပြုလုပ်နေတာပဲဝါရှုနေတာပဲအဲ့ဒါငါခဲဤသာกว่าသဘောကျဩဝါဒပရိကရောတဲ့သုံးပါးတိုင်းလိုက်နာနေတာกว่าဖြစ်တဲ့ရှိနေတာဘုရားရှိခိုးနေတာမဟုတ်ပါဘူးတဲ့ငါဆုံးမတာလိုက်နာနေတာဆိုတော့ရှင်းမနေဘူးလားအဲ့ဒီလိုဆုံးမတိုင်းလိုက်နာနေတဲ့ပုဂ္ဂိုလ်အမြင်ပြောစမ်းပါလို့ဆိုတော့အိုးဖြစ်တာဖြစ်တာပဲရှိတဲ့ပုဂ္ဂိုလ်တတော်ငါဒီဘယောက်ပြမင်းမှမရှိဘူးလို့လေဝိသိကရှင်လာပဲတဲ့ဒိဋ္ဌိရှင်သွားတာပဲအဲ့ဒါငါဘုရားရဲ့အတွင်းသားတပည့်တွေကွာအဆုံးမလိုက်နာလို့အတွင်းသားတပည့်ရှိရလားရှင်းမလားအဲ့ဒီလိုမြင်တဲ့ပုဂ္ဂိုလ်ရလာတော့กว่าတဲ့ငါဘုရားသေးချာတောင်းဝန်ခံပါတယ်အပယ်လေးကလွတ်ပါပြီသဘောကျအပယ်လေးကလွတ်ပါပြီกว่าတကစိတ်သာချပါတယ်မျက်မှောက်လို့ရှင်ဘုရားအဆုံးမဖြစ်ပြက်ကိုမရှိသေးတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်တ attva ချင်းနေသေးတယ်ကိုယ်ခန္ဓာကိုဒါငါဘုရားရည်သားတဲ့မှာသူတို့မပါသေးဘူးกว่าသုံးမတိုင်းပြုတ်လုတဲ့ပုဂ္ဂိုလ်လို့မဆုံနိုင်သေးဘူးလေသစ္စာပရိကိုဟောနေတာနော်သာသနာကရောဩဝါဒပရိကရော
သာသနာကရောဆိုတာဆုံးမတိုင်းပြုလုပ်နေတာဩဝါဒတိကရောဆိုတဲ့ဥစ္စာကလည်းဆုံးမတိုင်းအမှန်မှန်အထုတ်နေတာဒီဖြစ်တဲ့ကိုအထုတ်တာဆိုတာလေပုဂ္ဂိုလ်သတ္တဝါမရှိတဲ့ညာရအောင်လို့ဖြစ်တန်တဲ့တက်တာတွေရှိတယ်ပဲလို့သုံးပြည့်ချက်ချနိုင်လို့လုပ်နေတာမှငါဖျားကြီးအတွင်းသားဖြစ်ဖြစ်တော်တယ်ဒီပြန်ငါဖျားကြီးအတွင်းသားဖြစ်မဟုတ်သေးဘူးဒါရင်တော်တော်ရေးကြည့်ပါအမတန်ရေးကြည့်တဲ့လေးပဲရှင်းမသွားသေးဘူးလားကောင်းပြီဒါဖြင့်ဒကာရမတို့မနေ့ကဝတ္ထုနည်းနည်းလေးဆက်လိုက်တာပေါ့ရှင်သန္ဓမာသူတော်တော်ဗန်တရားမရဏကြောင့်ဖြစ်ရရှင်သန္ဓဘယ်နဲ့ကြောင့်ပုဂ္ဂိုလ်တော်ရဟန္တာတွေဟောတုံးကဒကာသစ်တို့ဒကာကျော်တို့မှတ်မိတယ်သူအနိစ္စတွေဒုက္ခတွေအနိစ္စတွေဒုက္ခတွေငတ်တတ်တွေရှုကြည့်တယ်နော်ရှုကြည့်တဲ့အခါကျတော့သူဟာတဲ့ဒုက္ခခတ်သိမ်းနေတဲ့နိဗ္ဗာန်မမြင်ပါဘူးဒီခန္ဓာပြတ်ပြွေနေတာပဲသူစိတ်ထဲဘယ်လိုဖြစ်လာတော့ဆိုတော့ဩယုတ်လဲဝေဒနာယုတ်လဲငတ်တဝေဒနာလဲငတ်တစိတ်လဲငတ်တခန္ဓာငါးပါးဆိုတော့ငတ်တဆိုလို့ရှိရင်ဗျာဘယ်ဟာအတ္တကြံသေးသလုံးလို့ပေါ်ပေါ်နေတယ်ဘာကြအကုန်ငတ်တာလို့သူဘုရားကခုကိုယ်တော်ကြီးတွေဟောလိုက်တော့ဘယံများအတ္တရှိသေးသလုံးဆိုတဲ့စိတ်ရတယ်သူ့မှာပြန်ပြန်ပေါ်နေတယ်။ဒါပြန်အတ္တတိဒီမစွန့်နေဘူးပေါ့ဗျာ။ဘယ်ဟာအတ္တရှိသေးတယ်ဘယ်ဟာအကုရမှလဲဆိုတာပေါ်လာတယ်။အဲ့ဒီတော့ဘယ်ဟာအကုရမှလဲဆိုပြီးဒီကကတဏမာနဒိဋ္ဌိတွေကဝင်ပြီးဒီကကလာတဲ့ဆိုတဲ့ဒီကိုယ်တော်တွေဟောတဲ့တရားတော့နေရာမပြဘူး။သူနိဗ္ဗာန်မရဘူး။သောဝိဇ္ဇာနာနာရှိပြေးတယ်မဟုတ်လားဆရာနာနာရှိပြေးတဲ့အခါဆရာနာနာကဩသူတွေးလိုက်တယ်ဒကာကျော်တို့ဒကာသစ်တို့နော်ပြည့်စွာကာရဆိုတဲ့ပရိစ္ဆာသမုပ္ပါမပါရင်းနဲ့အနိစ္စရစ္စာနဲ့တည်းရှုနေလို့မရတာပါလားဆိုတာပေါ်တယ်ပရိစ္ဆာသမုပ္ပါနားမလဲဘဲနဲ့နှလုံးမသွင်းဘဲနဲ့အနိစ္စရစ္စာနဲ့တည်းရှုနေလို့သူဟာအတ္တရိဟိပြန်ပြန်လာတယ်သစ္စာရိဟိပြန်ပြန်လာတာပါလားလို့ဟောသူမိကဲဒါကကျွန်းနားလဲသူအနိစ္စဒုက္ခအနတ္တမလို့လို့လဲလို့ရတာနဲ့လားသွားကြောင့်သူဒီဘယ်နဲ့ကြောင့်မိဂါမမြင်ပါလိမ့်မယ်ပရိစ္ဆေသမုပ္ပါယီကိုယ်တဏ္ဍာအခုလက်ရှိဖြစ်တဲ့ပရိစ္ဆေသမုပ္ပါကို तू ဟာအကြောင်းပြုလို့ကြိုးချုပ်တယ်ဆိုတာ तू နားမလဲအကြောင်းပြည့်လို့ကြိုးဖြစ်တယ်ဆိုတာဟုတ်ကြောင်ရှုပ်ရေအကျိုးရှုပ်တယ်ဆိုတော့ဘယ်ပရိစ္ဆေသမုပ္ပါနားမလဲနားမလဲပဲနဲ့ရှုပ်နေတဲ့အတွက်ဒကာရမတို့သေချာမှသံဃာကကြိုးကျူးနေပါပါမနေဘူးလားနဲ့အဲ့ဒီတော့မှဘုရားသခင်ဒီရှင်ဟန္တာကကွာငါပိရိယသုံးဖို့အကုန်လျှောက်ရှာလိုက်တာကိစ္စနာအနယ်ဖြစ်တဲ့ရန်လို့ဘုရားကိုယ်တော်တိုင်ခေါ်တာရှိတယ်ကွာမိစ္ဆာနာထောင်ရန်လို့ဆိုတော့မှဒီသက္ကရာရည်ကြီးဥစ္စေရာရည်ကြီးခွာပေးတာဒကာရမတို့ဘာခွာပေးလဲဒါတော့လည်းခေါင်းကလာတဲ့ရှူတဲ့စိတ်ကလေးပဲရှင်းလိုက်တာပေါ့ရှူတဲ့စိတ်ရဖြစ်ပေါ်လာတယ်သဘောရအဲရှူတဲ့စိတ်လေးဖြစ်ပေါ်လာတော့သူကဒကာရမတို့ဖြစ်ပေါ်လာတာပဲအကြမ်းတိုက်ဆိုင်လို့ဖြစ်ပေါ်လာတယ်သဘောကျအဲတော့ကျသူချုပ်သွားဘူးအဲရှူတဲ့စိတ်ကလေးဖြစ်ပေါ်လာပြီအဲဒကာရဖြစ်ပြီးချုပ်သွားတယ်။ညရှိရုပ်စိတ်ကလေးကရှူလို့ကောင်းတယ်ဆိုတာလည်းနောက်ကလာတယ်။ဒီရှူရုပ်စိတ်ကလေးချုပ်ပြီးရှူလို့ကောင်းတယ်ဆိုတဲ့စိတ်ကလေးကဖြစ်ပေါ်လာတယ်နဲ။နောက်ချုပ်တော့ဘူး။အဲသူမပေါ်ဘဲသူမချုပ်ခဲနဲ့သူချုပ်ပါ။သူမပေါ်ဘဲနဲ့သူပေါ်ပါ။ဒါဖြင့်ရှေ့ကပေါ်လို့နောက်ကပေါ်တယ်။ရှေ့ကချုပ်လို့ဒါနဲ့ရှေ့ကအကြောင်းနောက်ကကဒါနဲ့ကြောင်းဖြစ်လို့အကြောင်းချုပ်လို့အဲ့ဒီလည်းကိုသိကြတော့ဩချုပ်တယ်လို့ချုပ်တယ်လို့ဆိုတဲ့အခြေကရှင်းသွားတယ်ဒီကဲကရှင်းသွားတော့ဟိုတဲ့ကွာမြဲတယ်လို့ဒီကြောင့်တရားလေးမြဲတယ်လို့ယူလို့ရှိရင်လဲတဲ့သတ္တရာတို့ရှိဒီကြောင့်တရားမပါဘဲနဲ့ဖြစ်ရှင်လို့ဖြစ်နေတာဘယ်ဒီကြောင့်တရားချုပ်လို့ရှိရင်နောက်မလာတော့ဘူးဆိုရင်လည်းဥစ္စာတည်းရှိဒီကြောင့်တရားခိုင်နေခြင်းအဲသစ္စာရည်ဒီကြောင်ကြီးကချုပ်ပြီးနောက်ထပ်ဘာမှမပေါ်ဘူးလို့ယူလိုက်ရင်အခုပေါ်နေတာဟုတ်ရဲ့ရှူလို့ကောင်းတဲ့ရှူတယ်ရှူလို့ကောင်းတဲ့ဆိုတဲ့တဏှာနဲ့ကလိုက်တာမလိုက်ဘူးလားရှူရတာရှူဖြစ်တယ်ဆိုရင်တော့ကလိုက်မလိုက်ဘူးလား
အဲ့ဒါလေးပြီးတော့အကြောင်းဖြစ်လို့ကျုပ်ဖြစ်တာပဲအကြောင်းချုပ်ရဲ့ကျုပ်ချုပ်တာပဲဆိုတဲ့အကြောင်းဖြစ်မြင်ရင်အုတ်စီရပြန်သွားတယ်အကြောင်းချုပ်မြင်ရင်သက္ကရာရောအဲ့တော့အတ္တရည်ကြီးကဒီတိုင်းရောပြန်သွားဘူးလားအဲ့ဒီရောပြန်သွားတော့ဒီလိုกว่าမင်းကိစ္စနာနော်ကိုခရကဒီလိုဟောပါပဲတဲ့သက္ကရာရည်ကြီးအုတ်စီရတည်းကြီးရှင်အောင်ဟောလိုက်တော့မင်းရှုကြည့်စမ်းပါလားဆိုတော့တပည့်တော်ဒီတိုင်းရှုကြည့်လို့ရှင်းဖြင့်တဲ့အရင်တော့ကတော့ဖြင့်ဒီဟာကိုအကြောင်းကျိုးတဲ့ဟာသိသိမရှိဘူးအခုတော့သိသိပြီးတပည့်တော်ရှင်းလိုက်တဲ့အခါကျတော့ဘယ်ဟာမှငါ့ကိုငါ့ဟာဆိုတဲ့ရှားမှုတွေ့တယ်သဘောကျအကြောင်းတိုင်းကြီးရှင်းလိုက်တဲ့အခါကျတော့ဗာရဲတော့ငါ့ကိုငါ့ဟာရှားမှုတွေ့တော့ဗျာတဲ့တပည့်တော်သိတဲ့ဉာဏ်နဲ့ဘယ်လိုပေါ်လာတယ်ဆိုတဲ့ဥစ္စာရှင်ပြရတာပြောပါမယ်ဆိုတော့ဒုက္ခဖြစ်ပြီးဒုက္ခချုပ်တာပဲတွေ့တော့တယ်တပည့်ကြားဘာတွေ့အဲခင်ဗျားတို့ခန္ဓာကိုယ်ကြီးတွေမှာဘာပဲဖြစ်နေနေဒီကကြွယ်တို့ဒီကသစ်တို့မှဒုက္ခဖြစ်ရဒုက္ခထုတ်တာပဲရှိခန္ဓာကိုယ်ကလုံးမှာဘယ်လိုဝူဆောင်ဝူဆောင်ဘာပဲရှိရဒုက္ခဖြစ်ရဒုက္ခထုတ်တာပဲရှိတယ်ဆိုတာသူစိတ်ကမြင်မြင်လာတဲ့အခါဒုက္ခဖြစ်ရဒုက္ခထုတ်တာပဲဆိုတာမြင်တော့မှမြင်ဒါဖြင့်အခုမြင်နေတဲ့နေရာရှင်နာကမြင်တယ်သူကပြောလို့သိတာလားဟုတ်ကိုယ်တော်လေးဟောလို့သိတာလားမင်းကိုယ်လည်းမြင်တာလားဆိုတော့သူကကိုယ်လည်းမြင်တာဒါပြန်မယ်အပရပြေပြောတယ်သူကမျက်လုံးနဲ့မင်းသူကနှာခေါင်းနဲ့အသက်ရှူတာမဟုတ်တော့ဘူးကိုယ်နှာခေါင်းနဲ့ကိုယ်အသက်ရှူတာဖြစ်ပြီလို့ဆုံးဖြတ်ပြချတယ်ဒါပြန်မင်းဒီကားလို့ဆိုလို့ရှိရင်အခုအမြင်ဒီကားလို့ဆိုလို့ရှိရင်ရှင်းနပ်ကလားလို့မေးတာတပည့်တော်ဒီတိုင်းဆိုတော့ရှင်းနပ်ပါဘူးဒုက္ခကြီးရဲ့ဒုက္ခချုပ်တာမှတော့ခန္ဓာကိုယ်ရောဘာမှရှာမလို့ဘူးတဲ့။အိုဒါနဲ့နေရကြပြီ။ဘွာတဲ့။ဒါကြောင့်နာဒီကားလို့ဆိုရင်ဒုက္ခကြီးရဲ့ဒုက္ခချုပ်တာကိုမင်းမြင်တယ်ဆိုတော့ဒုက္ခကြီးရဲ့ဒုက္ခချုပ်တာကဒုက္ခတစ္ဆာ။မြင်တာကမဂ္ဂတစ္ဆာဖြစ်နေတော့မဂ္ဂတစ္ဆာဆိုတာအလယ်လမ်းဖြစ်သွားပြီ။မဂ္ဂတစ္ဆာဆိုတာဘာပါလဲ။အဲဒါကြောင့်ဖြစ်နေတယ်လို့အမြဲလို့ရှိရင်ဖြင့်တကယ်ဓမ္မတို့သတ္တရာတွေရှိပါပါဘုရားဖြစ်ပြီးပြတ်သွားတဲ့နေရာနောက်ဘယ်တော့မှအကြောင်းကျိုးမဆက်တော့ဘူးဘာမှမလာတော့ဘူးဆိုရင်ပါပါဥစ္စေရာတွေရှိတဲ့အခုမင်းကြည့်ရတဲ့သတ္တရာဥစ္စေရာကိုမင်းခန္ဓာပရိစ္ဆေသမှုဝိုက်ကြည့်တော့သတ္တရာဥစ္စေရာစင်သွားပြီကလားမင်းမြင်တာကဒုက္ခကြီးဒုက္ခပြတ်တာပဲတွေ့တော့တယ်လို့ဆိုသဖြင့်ပုဂ္ဂိုလ်သတ္တဝါလည်းမင်းတဏ္ဍာမရှိတော့ဘူးအဲကျမ်းပါတယ်ကျမ်းပါတယ်ဆိုတာရောဖြစ်ပါပါခိုင်ငြဲတယ်ကောင်းကြတယ်ဆိုတာရောဖြစ်ပါပါအဲမင်းပါတွေ့ရင်မေးတော့သူကလည်းဖြေရောဖြစ်ပါပါအဲဒုက္ခကြီးဒုက္ခပြစ်တယ်ဆိုသူညာနဲ့မှတွေ့နေတယ်ခိုင်ငြဲတာလည်းမတွေ့ဘူးဆိုတော့အဲပြတ်သွားတာလည်းမတွေ့ဘူးဆိုတော့သက္ကရာဥစ္စေကအလယ်မှာသူရောက်သွားတယ်အဲဒါမေဒီမာသတိကသက္ကရာတွင်ကဘိက္ခာမုဒ္ဒါဆိုတဲ့အတိုင်းအလယ်လမ်းသူရောက်သွားမရောက်ဘူးလားအဲလမ်းကြွားတဲ့အဲဒီကသူတော်ကဒီအလေလမ်းရောက်မပေါ်ဘူးလားအလေလမ်းရောက်ဆိုလို့မက်ပေါ်တာပေါ်ဗျာမက်ကံပေါ်တာမက်ပေါ်တာပဲအဲ့ဒါရသွားတော့မှကာယင်မင်းပဲနဲ့တော့ကုသဘောကျလားဟာအရှင်ပြားလို့ဆရာတော်သမားကမတွေ့တော့တာဒီတော့ဒီတောင်းကြည့်မှန်းဆရာတော်ကဖြင့်မိဘမင်းနဲ့နေရာတစ်ခါမှပြောပါဘူးအခုတော့အရှင်ပြားဒီတော့ဆရာတော်သမားကမျိုးဝဲဖြစ်ကြရတဲ့တွေ့အကြောင်းပြိစ္ဆာသမုပ္ပါကိုလေလေကြီးပြသေးတကရမှာဒိဋ္ဌိခွာပြီးအရှုခိုင်းတဲ့အတွက်တပည့်တော်ချင်းရဟန္တာဖြစ်ပါသည်လို့ပြောမှန်ပါဗျာဘုရားရဟန္တာဇမန်သီရိရပါပဲမှန်ပါဗျာဘုရားရဟန္တာဖြစ်တာကိုသူကသူသိလို့တောင်းခံတာပါပဲမှန်ပါဗျာဒါဖြင့်ဉာဏ်ရုပ်ခွင့်ကြီးပြောကြတာကတကရမကိုပြိစ္ဆာသမုပ္ပါဖြစ်မှုပြတ်မှုကိုတားနေတဲ့ခန္ဓာရဲ့ဖြစ်မှုပြတ်မှုဝိဇ္ဇာပြိစ္ဆာသင်္ခါရအတာထသင်္ခါရပစ္စယဝိညာဉ်ဝိညာဏနဲ့ဆက်ပြီးဝိညာဏပစ္စယနာမှုပါဝိညာဉ်ဖြစ်တဲ့ကိုယ်ကမြင်ရမယ်နာယဖြစ်တဲ့ကိုနာမှုပစ္စယသရဏာဆိုတော့သရဏာတွေဖြစ်တဲ့ကိုအဲ့ဒီဖြစ်တဲ့တရားအကုန်ဒုက္ခပစ္စယကြီးပဲဆိုတော့ဘုရားကဒုက္ခကံနာသလို့ဒီလိုမချုပ်ဘူးလားဒါကြောင့်အကုန်ဒုက္ခပစ္စယကြီးဖြစ်အောင်မြင်တတ်တဲ့ပုဂ္ဂိုလ်မှန်ခဲ့တယ်ဖြစ်ရင်ပရိစ္ဆေကကနားလေပြီးမှဒီလိုကပြောတဲ့ကအစ်စ်လိုက်ရှိတယ်လို့သုံးပေတဲ့ချပြီးမှဝိပဿနာလုပ်လို့ရှိရင်မဲ့ဖို့ဆိုင်တယ်။မဟုတ်ပါဘူး။မျက်မှောင်အတ္တရိတိသက္ကရာရိတိအုတ်ဖေရာရိတိဒီသုံးခုတစ်ခုခုရှိရတယ်။မှန်ပါဘူး။ဘယ်နည်းနဲ့မှမရဘူးလို့သုံးပေတဲ့ချပါ။မှန်ပါဘူး။
ရှင်းလားဒါယနေ့ဒီရင်ပြောကြပါ